နေ့ iPhone သစ်တွေမှာထူးခြားတဲ့အချက်ကတော့ခင်ဗျားတို့ကျွန်တော်တို့မဝယ်နိုင်တော့တာပဲစတာပါဈေးမတက်သွားဘူး iPhone Pro ရဲ့ရွှေရောင်ခစ်ကလေးကတော့ကုန်ဆုံးသွားပြီလက်နှချောင်းငိမ့်တွေကလုံးဝ short တွက်လို့မရတော့ဘူးပေါ့နော်ဒါနောက်ပိုင်း developer တွေလုပ်ပေးမယ်ဆိုရင်တော့အများကြီးပိုကောင်းလာမှာ Okay ချီပြေးရှောက်ဆက်နေကြိုးသွားတယ် iPhone အသစ်တွေမိတ်ဆက်သွားပြီဆိုတော့ပွဲကိုမကြည့်လိုက်ရတဲ့သူတွေအတွက်ဘာအသစ်တွေဖြစ်သွားလဲဘာတွေတိုးတက်လာလဲတက်နေသမျှအမြန်ဆုံးနည်းနဲ့ပကံလုံးစီးပြီးရှင်းပြမယ် Okay iPhone 15ကနေစမယ် iPhone 15ရိုးရိုးကနေစပြီးတော့မနစ်ကတော့က Pro မှာပဲပါခဲ့တဲ့ Dynamic Island စပါပြီ Display ကလည်း Super Retina HDR display အသစ်ဖြစ်သွားပြီးတော့2000 nits အထိ peak brightness ရသွားတယ်အရင်နှစ်တုန်းကထက်2ဆလောက်ပိုလင်းသွားတယ်ပေါ့နော်အရောင်အနေနဲ့မှာဒီကောက်မှာ pink yellow green blue black ဆိုပြီးတော့အရောင်အနေနဲ့စရောက်မယ်နောက်ပိုင်းကျလို့ရှိရင်တော့အရောင်အသစ်လေးတွေသူတို့နည်းနည်းပါထပ်ထုတ်မယ်ပေါ့နော်ကင်မရာကလည်းမနစ်ကတော့က14 Pro တုန်းကလိုမျိုး48 megapixel ဖြစ်သွားပြီး f1.6 နဲ့ပြီးတော့ portrait mode ရိုက်မယ်ဆိုလို့ရှိရင်လူကို detect ဖြစ်တာနဲ့ portrait mode ကိုတက်သွားစရာမလိုတော့ဘူး auto mode မှာနေမယ်သူက portrait ရိုက်တယ်လို့ရိုက်သွားမှာဆိုတော့ရိုက်ပြီးသွားတော့မှ focus ပြန်ချိန်တာဘာညာအဲ့ဒါလေလုပ်လို့ရပါမယ်ဆိုတော့ရိုက်ကြတဲ့ portrait mode နဲ့ရိုက်မှာလားရိုးရိုးရိုက်မှာလားစဉ်းစားနေကြမလို့တော့ဖက်တန်းရိုက်လိုက်အောင်မယ်ပြီးတော့ night mode လည်းပိုကောင်းသွားတယ်လို့ပြောတယ် chip အနေနဲ့ကတော့မနစ်ကတော့က Pro chip မှာပါခဲ့တဲ့ A16 Bionic chip နဲ့လာတယ်ဆိုတော့ဘယ်လိုပြောမလဲ iPhone 15ရိုးရိုးကမနစ်ကတော့က14 Pro တွေကပစ္စည်းတော်တော်များများကိုပြန်သုံးပေးထားတယ်ပေါ့နော် iPhone 15 Plus မှာ battery ပိုကြီးသွားတယ်လို့ပြောတယ်ဒါပေမဲ့ဘယ်လောက်ပိုကြီးသွားလဲဆိုတော့ထုံးစံတိုင်းပဲမပြောပြသွားဘူးပြီးတော့ Ultra Band အသစ်ကတော်တော်မိုက်တယ်သူက iPhone ကိုအဝေးရနေပြီးတော့ရှာလို့ရသွားမယ်ပေါ့နော်ရှာလို့ရသွားတယ်ဆိုတာအရင်တုန်းကလိုမျိုး GPS data နဲ့ရှာတာမဟုတ်ဘဲနဲ့ AirTag လိုမျိုးသူကလမ်းကြောင်းတွေပါပြထားမှာဆိုတော့လူရှုပ်နေတဲ့လူအုပ်ကြီးတွေမှာဘာညာရှာမယ်ဆိုလို့ရှိရင်ရှာလို့ရတယ် Club ထဲမှာရှာလို့လွယ်သွားတာပေါ့နော်ပြီးတော့အားလုံးပဲထင်ထားကြတဲ့အတိုင်းပဲ USB-C ဖြစ်သွားပြီဒါပေမဲ့သူ့ရဲ့ USB-C က USB 3.0 မဟုတ်ဘူးဆိုတော့ USB 2.0 နဲ့လာမှာဈေးက$800နဲ့$900 Okay Pro အကြောင်းဆက်ပြောမယ် Pro ကကြတော့ Titanium မောင်ဖြစ်သွားတယ် Pro model တွေထဲမှာဒီကောင်ကအပေါ်ဆုံးလို့ပြောသွားတယ်ဘယ်လောက်ပေါ်လဲဆိုတော့အတိအကျမသိရသေးဘူးထုံးစံတိုင်းပဲအဲ့ဘက်ဘယ်တော့မှအတိအကျမပြောဘူးတောင်းသားတယ်ပြီးတော့ဘောင်ကလည်းသူကအပါဆုံးဘောင်တွေဖြစ်သွားတယ်ဆိုတော့ဘောင်သေးသွားတယ်ဆိုတော့ဖုန်းကနည်းနည်းလေးသေးသွားတယ်ဒါပေမဲ့ screen ကကြတော့ဒီတိုင်းပဲ screen to body ratio ပုံများလာတယ်အဲ့ဒါလေးကိုသဘောကျတယ်ပေါ့နော်အယောင်ကလည်း leak ဖြစ်ထားတဲ့အယောင်တွေအတိုင်းပဲနည်းနည်းလေးခဲတာရဲ့အများကြီးခဲတာရဲ့အမဲရဲ့အပြရဲ့၄ရောင် iPhone Pro ရဲ့ရွှေရောင်ခစ်ကလေးကတော့ကုန်ဆုံးသွားပြီဒီ iPhone တွေကပို့ပြီးတော့ပြင်လို့လွယ်သွားတယ်လို့ပြောတယ်ဒါတော့သူတို့ပြောတာယုံရမှာပဲဘာလို့ဆို iPhone တွေကပြင်ရတာတော်တော်မလွယ်တာအထူးသဖြင့်နောက်မှန်ကွဲတာတွေအတွက်သူတို့ပို့ပြီးတော့လွယ်သွားမယ်လို့ပြောတယ်ပြီးတော့ action button ပါလာတာဖြစ်တဲ့အတွက် voice record လုပ်မလား camera ရိုက်မလား custom shortcut တွေနဲ့ပဲသွားမလားလုပ်ချင်တာလုပ်လို့ရပါတယ်သူ့မှာအသစ်ပါလာတဲ့ chip ကိုသူက A17 Pro လို့ခေါ်တယ် A17 Bionic လို့မခေါ်ဘူးသူက3 nanometer chip ဖြစ်သွားတယ်19 billion transistor အထိပါလာတယ်ကမ္ဘာပေါ်မှာအမြန်ဆုံး mobile CPU လို့ပြောတယ် single threaded performance မှာရှိသမျှဖုန်းတွေအကုန်လုံးထက်ဒီကောင်ပိုမြန်တယ်လို့ပြောတယ် efficiency ကလည်းပိုကောင်းသွားတာဖြစ်တဲ့အတွက် battery ပိုခံမယ်ပြီးတော့ AV1 decoder လိုဟာမျိုးတွေပါလာတယ်ဆိုတော့ live data တွေလွှင့်မယ်ဆိုလို့ရှိရင်အရင်ကလောက် data မစားတော့ဘဲနဲ့ quality ကိုထိန်းထားနိုင်မယ်ပေါ့သူ့မှာပါလာတဲ့ USB-C ကကြတော့ USB-C 10 gigabit per second ဒါပေမဲ့ဘူးထဲမှာပါလာမဲ့ကြိုးကတော့10 gigabit per second ကို support လုပ်မှာမဟုတ်ဘူးဒါတက်ဝယ်ရမှာ optional လို့သူတို့ပြောသွားတယ်ဘူးထဲမှာတော့ USB 2.0 ကြိုးပဲပေးလိုက်မယ်နဲ့တူတယ်သူတို့က ray tracing တွေဘာတွေကိုပါထည့်ပြီးတော့ပြောသွားတာ ray tracing မှာလေးစားပိုမြန်ပါတယ်ဘာညာပေါ့နော်ခင်ဗျားတို့ထင်လိုက်မယ် game ကတော့ကောင်းကောင်းဆော့စရာမရှိဘဲနဲ့ဘာလို့လဲရှောက်ပြောနေတာလဲလို့ထင်ကောင်းထင်လိုက်မယ်ဆိုတော့ Apple ကဒီနေရာမှာ mobile gaming ကိုသူတို့ပို့ပြီးတော့အသားပေးလာသလိုမျိုးခံစားရတယ်ဘာဖြစ်လို့လဲဆိုတော့ Resident Evil 4 remake တို့ Resident Evil 8တို့လိုမျိုး console level เนาะပြောမှဆို PC game တွေကို iPhone မို့တင်လိုက်တာအဲ့ဒါကြတော့မခန့်တာဖြစ်သွားပြီအသက်ထွက်မဲ့ Assassin's Creed ကိုပါ iPhone မှာ native ဆော့လို့ရမယ်လို့ပြောတယ် Mirage ကိုပြောတာဖြစ်မယ်ဒါကတော့တော်တော်လေးမိုက်တယ် control တွေကတော့ဘယ်လိုလာမလဲမသိဘူး Okay camera ဘက်ကိုဆက်မယ် camera မှာ48 megapixel ပဲဒါပေမဲ့ပိုကောင်းလာတယ်သူက12 megapixel binding မဟုတ်တော့ဘဲနဲ့24 megapixel binding ဖြစ်သွားတယ်24mm နဲ့ရိုက်မလား 28mm နဲ့ရိုက်မလား 35mm နဲ့ရိုက်မလားကြိုက်တယ်လို့ချိန်လို့ရပါတယ်ပေါ့နော်တကယ်တော့ဒါသိပ်ထူးတဲ့ကိစ္စတော့မဟုတ်ပါဘူးသူက sensor ကို crop လုပ်လိုက်တဲ့သဘောပါပဲ digital zoom လို့ခေါ်လို့ရတယ်ဒါပေမဲ့ digital zoom ထက်တော့နည်းနည်းပိုကြီးမယ်ပေါ့ပြီးတော့သူ့မှာပါလာတဲ့ telephoto lens က 5x telephoto lens ဖြစ်သွားပြီaperture အနေနဲ့ကတော့ 2.8 ပြီးတော့ ProRes မှာ 4K 60 အထိရိုက်လို့ရသွားမယ်ပြီးတော့ ultra wide lens ရဲ့
ရိုးရိုး main lens ကိုပေါင်းပြီးတော့ 3D video တွေရိုက်လို့ရသွားမယ်အဲ့ဒီ 3D video တွေကို Apple Vision Pro နဲ့ 3D ပြန်ကြည့်လို့ရသွားမယ်ဒါတော့တော်တော်မိုက်ဆိုတော့သူများတွေထင်ထားသလိုမျိုးဈေးမတက်သွားဘူး Pro model ဆိုလို့ရှိရင်အရင်ဈေးပဲပေါ့နော်ဒါပေမဲ့ Pro Max ကအရင်တုန်းကရှိခဲ့တဲ့ 128GB version မရှိတော့ဘူး 256GB version ပဲရှိတော့မယ်ဆိုတော့ဈေးက$100တက်သွားသလိုဖြစ်သွားမယ်ပေါ့နော်စရောက်မှာတော့ September 22ရက်နေ့စရောက်မယ်ဆက်ထွက်ချင်းမှာဘာတွေစမ်းပေးစီခြင်းလဲအောက်က comment တွေမှာဟိုရောက်ဆိုနေညှိခုံသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့